ခုဆက်ပြီးတော့နယူးယောက်မြို့ကလမ်းမေးဆေးတဲ့လောကအခြေအနေကိုကြည့်အောင်ပါနယူးယောက်မြို့မှာလမ်းမေးဆေးတဲ့2000လောက်ရှိပြီးတော့အဲ့ဒီအထက်မှာ90ရာခိုင်နှုန်းကတခြားနိုင်ငံတွေကနေပြီးတော့ရွှေပြောင်းအခြေချနေထိုင်လာကြတဲ့လူတွေပါလမ်းမေးမှာဈေးရောင်းခွင့်လိုင်စင်ချပေးတာတိတ်နေလို့တော့ကြောင့်ပေါင်ခိုဈေးကွက်တွင်းကျလာပါတယ်လမ်းမေးဆေးတဲ့တွေရှိနေတာကိုကြိုက်တဲ့လူရောမကြိုက်တဲ့လူတွေပါတညီတညွတ်ထဲနဲ့လက်ခံထားကြတာကတော့လက်ရှိစနစ်ကအလုံးမဖြစ်ဘူးဆိုတာပဲဖြစ်ပါတယ်နယူးယောက်မြို့ကလမ်းမေးဆေးတဲ့တွေအကြောင်း VOA သတင်းတောက်ဘရနာရှူစမန်ရဲ့တင်ဆောင်မကိုမခင်ဖြူထွေးကတင်ပြပါမယ်ခင်ဗျာ။ဟိုဟာမဲ့ဘာခါစနက်စ်လီးတဲ့ဟိုတာတို့ဟာလိုအပ်ဘက်အတန်ရက်မှာလမ်းပြီးမှအစားသားရောက်ကြတဲ့တွေပါ။အီဂျစ်နယ်ဝါအမေရိကန်စနီးမောင်နဲ့ဝေါ်စထရီလမ်းမှာအခုလိုရောက်ချလာတာ18နှစ်ရှိပါပြီ။တရားဝင်ခွင့်ပြုချက်လိုင်စင်နဲ့ရောင်းတာဖြစ်ပေမဲ့ဒီလိုင်စင်ကိုကာရက်ထားရတာဖြစ်ပြီးကာရက်ကကိုတော့သူတို့ရဲ့ပုံမှန်ဝင်ငွေတွေကနေရာခိုင်နှုန်းအလိုက်ပေးရပါတယ်။ Permit လျှောက်တဲ့သူတွေအများကြီးရှိပါတယ်။လျှောက်တဲ့သူအားလုံးအတွက် Permit လုံလုံလောက်လောက်ချပေးထားတာမရှိပါဘူး။ Permit တင်ထားတဲ့သူ1000ရှိရင်ဒီ1000လုံးအတွက် Permit မရပါဘူး။လမ်းဘေးဈေးတွေကိုထုတ်ပေးတဲ့ license အရေအတွက်30လင်းနေအတွင်းတိုးမလာပေမဲ့ရွှေ့ပြောင်းနေထိုင်လာသူအရေအတွက်ကတော့ပိုများလာတာပါ။ Permit မရှိတဲ့အတွက်ဒဏ်ကြီးဆောင်ပြီးရောက်ချကြတဲ့သူတွေရှိတယ်လို့ Permit ရောင်းတာငှားတာလို့ဒေါ်လာထောင်ချီအပေးယူလုပ်တဲ့အမောက်ကိုဈေးကွက်ဖြစ်လာပါတယ်။ဒီကိစ္စနဲ့ပတ်သက်လို့မြို့တော်ခမ်းမမှာဆရာပြကြသူတွေလည်းရှိပါတယ်။ There's about a 15 year waiting list to get one properly from the city. တရားဝင်ပါမစ်တစ်ခုရဖို့15နှစ်လောက်စောင့်ရပါတယ်။ဒါကြောင့်လည်းပေါင်ခိုဈေးကွက်ဖြစ်လာတာပါ။မြို့တော်ကထုတ်ပေးရင်ဒေါ်လာ200ပဲပေးရတယ်။နှစ်နှစ်ရောင်းချခွင့် license အတွက်ပေါင်ခိုဈေးကဒေါ်လာ2000ကနေ2000ကျွဲအထိပေးရတာမျိုးဖြစ်နိုင်ပါတယ်။အရင်ကတည်းကရှိလာတဲ့ဈေးဆိုင်တွေကတော့လမ်းဘေးဈေးတွေကိုမကြိုက်ကြပါဘူး။စားတောက်ဆိုင်အဆင့်ရေသွေးမရှိတဲ့စားစရာတွေနဲ့ဈေးဘောဘောပစ္စည်းအတူတွေကိုရောင်းနေကြတာကသူတို့ရဲ့စီးပွားရေးကိုထိခိုက်နေတာကြောင့်ပါ။ The Piss Akha 34လမ်းပူပေါင်းဆောင်ရွက်မှုအဖွဲ့ကပါ The people out there operating the carts အဲ့မှာတွန်းလဲနေဈေးရောင်းနေကြတဲ့သူတွေမှာကိုယ်ပိုင်ရောင်းလိုင်စင်ရှိကြပါဘူး။လိုင်စင်ငှားပြီးတော့ရောင်းနေကြတဲ့သူတွေပါ။ဒါဆိုရင်လိုင်စင်ရှိတဲ့သူတွေကဘယ်မှာလဲ။ဒါတော့ကျွန်တော်လည်းမသိပါဘူး။ဒီနေရာကဆန္ဒပြသူတယောက်ယောက်ကိုမေးရင်တော့လမ်းဘေးဈေးတွေနဲ့ပတ်သက်လို့ရွှေပြောင်းအခြေချနေထိုင်သူတွေအပေါ်မတိမျှတဲ့အမူအကျင့်တွေရှိနေတယ်လို့ပြောကြပါလိမ့်မယ်။ဈေးတွေဘက်ကထောက်ခံပြောဆိုတဲ့မြို့တော်ကောင်စီဝင်တယောက်ကတော့နယူးယောက်မြို့မှာနေထိုင်သူအားလုံးဟာရွှေပြောင်းအခြေချနေထိုင်လာကြသူတွေဖြစ်တယ်လို့ဆိုပါရစေ။ One New Yorker who is not ချက်နိုင်ကရွှေပြောင်းအခြေချနေထိုင်လာသူမဟုတ်တဲ့နယူးယောက်သူနယူးယောက်သားဆိုတာမရှိပါဘူး။ဘဝိပင်ကဂျူးဖြစ်မယ်၊အိုင်လန်ကဖြစ်မယ်၊အီတလီကဖြစ်ချင်တယ်ဖြစ်မယ်။ဒါမှမဟုတ်တောင်ပိုင်းကနေပြောင်းလာတဲ့သူ၊လက်တင်အမေရိကန်နိုင်ငံတွေကနေလောလောရောက်လာတဲ့သူတွေအင်းဆိုဗီယက်ပြည်အောင်စုကဒါမှမဟုတ်ရင်လည်းအာဖရိကကပဲဖြစ်ဖြစ်အားလုံးကဒီမှာရွှေပြောင်းအခြေချလာကြတဲ့သူတွေကြီးပါပဲ။နောက်မှရောက်လာတဲ့သူတွေအတွက်အလုတ်ကိုင်အခွင့်အလမ်းတွေကလည်းပြတ်မသွားပါဘူး။သူတို့တွေအများအပြားအရင်ဆုံးလေ့လာလုတ်ကိုင်ကြတဲ့အလုတ်ကတော့နယူးယောက်မြို့လမ်းမတွေပေါ်မှာအစားအသောက်နဲ့လူသုံးကုန်ပစ္စည်းတွေကိုဘယ်လိုရောက်ချရမလဲဆိုတာပဲဖြစ်ပါရဲ့ရှင်။